ဆင်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းကိုဆက်သွယ်ထားတဲ့မိုင်900ကျော်ရှိတဲ့လမ်းကိုစက်ဘီလီယံ40ကျော်အသုံးပြုပြီးပြန်လည်ပြင်ဆင်မယ်လို့သတင်းရရှိပါရတယ်။အဲဒီလမ်းစီမံကိန်းကိုဆင်းပြည်နယ်မြောက်ပိုင်းကြီးခါမျိုးကနေတောင်ပိုင်းပလတ်ဝါထီအပိုင်း3မိုင်ခွဲပြီးပြည်ရင်းကုမ္ပဏီတွေကိုတင်နာခေါ်ဆောင်ရွက်မယ်လို့ဆင်းပြည်နယ်လမ်းမဆက်သွယ်ရေးဝန်ကြီးဦးရွှေထီဟိုကပြောပါရတယ်။အဲဒီလိုဆောင်ရွက်ဖို့အတွက်ဘတ်ဂျက်လည်းရရှိပြီးဖြစ်တယ်လို့သိရပါရတယ်။ချင်းပြည်နယ်တောင်မြောက်လမ်းမကြီးအတွက်ကြီးခါတီးတိန်လမ်းပိုင်းတီးတိန်တိုင်းငင်လမ်းပိုင်းဟခမတူဘီလမ်းပိုင်းမတူဘီပလက်ဝါလမ်းပိုင်းဆိုပြီးခွဲကြမယ်လို့သိရပါဗျ။လက်ရှိချင်းပြည်နယ်မှာတောင်မြောက်ဆက်သွဲထားတဲ့လမ်းမမရှိသေးတာကြောင့်မြောက်ပိုင်းကနေတောင်ပိုင်းကိုဓာတ်ရိုက်မသွားနိုင်ဘူးလို့လည်းသိရပါဗျ။ကလေးတိုင်းငင်ဟခလမ်းမကြီးကိုလည်းကမ္ဘာပန်ချင်းငွေကန်ဒေါ်လာ 66.8 တန်းနဲ့နိုင်လွန်ကတရားလမ်းခင်မယ်လို့လည်းဦးရွှေထီဟိုကပြောပါရရှင်။